ก็นี่มึงลาวะเอาแน่ๆครับนี่เนเน่บ่เนาะดีกะซาละมาบัวโอ้สะติงแก่ได้ปုံนี้เปียวๆอยู่บ่มาแกเรมียาซะแก่เลยสุแล้วแกเรมิโอเป็นคนนึงแท้ๆยောက်ไปแล้วซะแก่เลยสุแล้วเปียวๆอยู่บ่นี่จรเราแกเรมิโอหว่าบ่เนี่ยมาบอลลงเยอะมั้ยเดี๋ยว2017คูนี่ก็ซะไปยောက်ขึ้นอ่ะบ่เอ2017คูนี่ก็นี่2015คูนี่ที่ปัญญาทินได้อ่ะครับโอเคว่านี่นี่ป่าวเนาะอะคือส่วนใหญ่ตานี่อ่ะเยนาบงเต็มมาแล้วกะซาบูพี่แต่เอเยียยูไนเต็ดเต็มมาแล้วกะซาบูเลยป่ะเนาะอะคือส่วนใหญ่ตายังคงเต็มเนี่ยตะบอยูญาสิป่ะยังคงเต็มเพลเยอร์ขึ้นตัวอยู่เนาะเออยังคงเต็มโหญีนี่เนี่ยบ้าจอกยุ้ยเฉยแก่กันแล้วอะไรเปียวๆอยู่ป่าวนี่มานิชเนลี่เต็มจริงเต็มเลยဖြစ်တယ်ပြီးတော့ပြောရမလဲသူอ่ะမြဲแชมเปี้ยนအတွက်တာဂက်ထားတာနေအတင်းလည်းဖြစ်တယ်ပြီးတော့ဒီပေါ့ ASC တို့အဲ့လိုမျိုးဟွာတို့ ASC Champion League တို့ဘာလို့အဲ့လိုမှလည်းသူကဝင်ဖို့တည်းအများကြီးစူးစမ်းနေအသင်းဖြစ်တယ်ပြီးတော့ဘယ်လိုမှလည်းဆိုရင် processor အသင်းတစ်သင်းလည်းဖြစ်တယ်ပေါ့အဲ့လိုမျိုးတခြားအသင်းတွေလည်း processor ပါပဲဒါပေမဲ့သူကပို့ပြီးတော့ကွင်းနေချိန်ကန်းနေရေကူးကန်နေပို့ပြီးပြည့်စုံတယ်အဲ့ဒါတွေလည်းပါတယ်ပြီးတော့ facility လည်းပြည့်တယ်အဲ့လိုမျိုးအတွက်ကြောင့်ရန်ကုန်တင်းကိုပြုချက်ရတယ်ညီကခုရွေးချယ်ပြီးသွားပြီဆိုတော့ဒါရန်ကုန်သင်းနဲ့အတူထားရှိတဲ့အိမ်မက်တွေတော့ရှိပါပါတော့เนาะအနာဂတ်မှာညီနေနဲ့ရန်ကုန်သင်းနဲ့အတူတူဘယ်လိုဟိုမျှော်မှန်းချက်လေးတွေထားထားလဲအဲ့ဒါလေးညီရဲ့စိတ်ကူးလေးပြောပြပါဦးအော်ကျွန်တော်ကမြန်မာနိုင်ငံရှင်နေဒီကန်လာ3နှစ်ရှည်ဒီအဲ့လိုမျိုး Champion Flag တစ်ခါမှကိုင်းမြောက်ရသေးဘူးအဲ့တော့ကြောင့်ရန်ကုန်သင်းနဲ့အတူ Champion Flag ကိုကျွန်တော်ကိုင်းမြောက်ရှင်တယ်ပြီးတော့တခြားသော Flag တွေတခြားသောပြည်ပ Flag တွေလည်းကိုင်းမြောက်ရှင်တယ်ပြဟုတ်ဒီပါညီနောက်တစ်ခုအနေနဲ့ညီလေးအနေနဲ့တက်တန်းလိုက်လဲရွေးစင်တင်းနေပါညီအနေနဲ့အမှတ်ရတဲ့ပွဲလေးပဲဖြစ်ဖြစ်အမှတ်ရတဲ့ twin goal လေးပဲဖြစ်ဖြစ်ရှိခဲ့ရင်ပြောပြရပါအောင်ညီတော်တော်များများကစားဘူးတော့လေဟုတ်အမှတ်ရတဲ့ twin goal ကကျွန်တော်တို့ဟိုပေါ့2019ပေါ့ကျွန်တော်တို့ time နဲ့ gain semi final နေပါကြအဲအဲ့ဒါကိုကျွန်တော် time ကို minute 80ကျော်လောက်မှ twin နဲ့ goal ရတော့အမှတ်ရတော့မှာကြဟုတ်အဲ time ဆိုတဲ့အတိုင်းပဲလေတိတ်တက်တရားလေးနိုင်ရင်ရတယ်အဲ့ရှိမှာကိုကလို့ไฟเนตแมโกตวินไปไหนเนี่ยด้วยไอ้ตวินไอ้โกอ่ะอ่ําตะอย่างเงี้ยอ่ะอะเบเปลี่ยนปวยเลยนี่อะบาเปลี่ยนปวยเลยเอ2019เปีย AFF United เปียอ๋อครับไอ้ตวินโกเลยอ่ะดาญีด้วยไม่เมินไหนเปียบ่เนาะไม่อยากเนาะครับโอเคว่ารอบทุกนี้เนี่ยญีปิดด้วยมาบ่เนาะเลเซอร์อาจาได้ดิซีเนียร์กษาตมะนี่สู้บดูริโอเลเซอร์อาจาเลยอะไรเปียวอยู่บ่ญีเลเซอร์อาจาได้ซีเนียร์กษาตมะนี่รู้တော့ชื่อเปียだめသူတို့တင်တဲ့ကစားသမားတွေစီကအကုန်လုံးကောင်းတဲ့အားတွေမှတ်သမားတော့ကျွန်တော်လေ့လာပြီးတော့ယူတယ်ဗျအဲသူတို့ဘာတွေလုပ်လဲဘယ်လိုမျိုးဘယ်လိုဆိုဘယ်သူဆိုဘယ်လိုထိုင်နေကြိုးစားတယ်ဘယ်သူဆိုဘယ်လိုရှိအဲ့လိုမျိုးသူတို့ရဲ့ကောင်းတဲ့အချက်တွေကိုယူတယ်ဗျဟုတ်အားလုံးကတော့သမားတွေပေါ့ဟုတ်โอเคအားလုံးကတော့ညှိတွက်တာတင်စရာမြင်စရာကြားစရာတွေအဲ့လိုသဘောပေါ့နော်ဟုတ်โอเคနောက်တစ်ခုအနေနဲ့ညှိညှိရဲ့ဒီအနာဂတ်ပေါ့နော်ဘောလုံးနဲ့ပတ်သက်ပြီးအနာဂတ်ရှိမှန်းချက်ပြောပြပြပါဦးတော့အနာဂတ်ကတော့အဲ့လိုပြိပတ်ကိုထွက်ကစားနိုင်အောင်ကျွန်တော်ကြိုးစားမယ်ပြီးတော့အဲ့လိုပြိပတ်ကိုထွက်ကစားပြီးတော့အဲ့လိုပြိပတ်အတင်းမှာလည်းအောင်မြင်မှုရချင်တယ်ဗျဟုတ်အခုဆိုရင်ညီကဒီရန်တော်မှာလည်းကစားခဲ့ဦးတယ်အရာမှာလည်းကစားခဲ့ဦးတယ်ဆိုတော့ပြိသက်တွေရှိနေမှာပဲညီရဲ့လက်ရွေးစင်ဘင်းမှာလည်းအားပေးတဲ့ပြိသက်တွေရှိနေမှာပဲအခုချိန်မှာလည်းရန်ကုန်သင်းကိုရောက်ပြီဆိုတော့ရန်ကုန်သင်းပြိသက်တွေတွက်ကောညီကိုအားပေးနေတဲ့ပြိသက်တွေတွက်ကောတစ်ခုခုပြောပြပါအောင်ညီနောက်ဆုံးတစ်ခုနေနဲ့ပြိတ္တတွေတယောက်ရှင်းသေးတယ်ဟိုလေကျေးဇူးတင်တယ်အသေးစိတ်တင်ပါတယ်အဲ့လိုမျိုးကျွန်တော်ဟိုးဝင်ငယ်လေးတွေအားပေးလာတဲ့ကျွန်တော်ရဲ့ fan တွေရောကျွန်တော်အားပေးရပလေးရတွေရောမြန်မာဘောလုံးအားပေးရပြိတ္တတွေအားလုံးကျေးဇူးတင်ပါတယ်ဗျဟုတ်ကျေးဇူးပါညီခုလိုပြေးပေးတဲ့အတွက်လည်းကိုလိုမြန်မာ nation တွေကကျေးဇူးတင်ပါတယ်ညီလေးကိုဟုတ်ကျေးဇူးတင်ပါတယ်ဗျဟုတ်အသေးနဲ့မှာအောင်မြင်မှုတွေရပါစေလို့လည်းဆုတောင်းပြုပါတယ်ညီဟုတ်တရားတင်နေပြီပါကျေးဇူးပါနော်ညီတက်တာပါဟုတ်ကျေးဇူးပါ